เกดีนี่อ่ะรอกระบายตัดแต่งที่ชาวบ้านเปียบยาบีเม่กระบายชิ้นนั้นล่ะนะนี่พี่รอตีส่งตัวเม่เฉิงที่กูเปียบยาบีมาบ้ากระบายตอนนี้นี่มาตีตัวมาเนาะกระบายกูนี่ก็ซาตัวมาบ้าตัวเองก็หนีแต่ไม่เจ้าหนีเวลีลาติอยู่ในเกียร์ละทีนี้เราจะมาเรื่องพิธีล้างหูเย่เจ้าจูเซงกับบามีจีแต่ไม่เจ้าหนีเวลีลาจีเลยอ่ะกับบ้านเย่ตัดแต่งอ่ะไอ้ยันสี่เลี้ยงตัวเจ้าเนี่ยป้องเนี่ยตัวฉบีเปลี่ยวไม่สวยเนาะจะมาเรื่องเล่นมีมาไม่เข้าเปล่าทีตัวเจ้ากับบ้านเย่ตัดแต่งหูนั่นสี่นายชี้เลยรู้ไหมตั้งมาเลยใจอ่ะนั่นสี่นายตัดแต่งชี้เลยรู้ตั้งมาท้าเลยไหมทีว่านายตัดลงเย่ zero นายยันสี่เปลี่ยวเลยไหมกบ้าอะคู่อันนี้สาบิตัวจริงไหมส่วนลุงเอเดนเนปองเต็งลีตองงานของคุณเนี่ยมาสาดเดินมือฟ้าลาลาพี่ป้าเลยเสียใจเวลาเรามาหมุนหนีมีอะไรชีเร่แต่ช้าชิวดูว่าปากเวลาเรามาไปสาบิโอกบ้ากับ gravitational force เนี่ยสวยอยู่บีรอสุดสังหารการีอาสุเรกบ้าจีอาพี่ลาลาบ้ากบ้าสาบิลากาซาดงว่าส่วนตัวยันบุบาร์เร่ปารุเลสุรอจูรุรียานีปากเวทัวลาเรามาไปสาบิโอพี่มีสุดสังหารสุรอปูมีเกย์ลูพี่นี่ละบ่ชีเลยไม่ชีเดียวไอ้ตรงว่ากระเป๋าเอ๋อผู้จริงอ่ะท่องตรงอย่างดีกับรีเซซี่เฉยดีรู้สูสังเกตเฉยๆรู้0นายันสัตย์เต็มอยู่แล้ว45นาทีหลังไปคุณเนี่ยเปล่ามั้ยส่วนลุงเกตได้4,200คุณเนี่ยตรงอ่ะบ่กระเป๋าซะผิดไปดี0นายันนี่ป้อง3,300อันตรายบาริผิดเกเลยเสร็จจากวลาเรก็หม่งนี่อปายซะริก็กระเป๋าบ่โหมนาดันเสร็จจากนี่ลงมาเว้ยအဲ့လိုဇတိုက်ကြလာတဲ့အဆိုင်ခဲကြီးမှာဘာရီပါလာတဲ့လေဆိုတော့ကမီကယ်ဓာတ်တွေအများကြီးပါလာတယ်။ဒီကမီကယ်ဓာတ်တွေကကဘာရဲ့အပူချိန်ကြောင့် reaction ဖြစ်အငွေ့ပြန်ပြီးတော့လေလူတွေကိုရောက်တယ်။အဲ့ရနေတစ်ဆင့်မှာမိုးအဖြစ်နဲ့ရွာချတယ်။မိုးရွာတာကနှစ်ပေါင်း3,100နီးပါးမနာတဲ့ရွာခဲ့တာပေါ့နော်။ဒီလိုမိုးရွာတာကအစောပိုင်းတုန်းကကဘာကစုခဲ့တဲ့အဆိုင်ခဲတွေကမညင်ညာတော့ဖြစ်လာတဲ့ဂျိုင်းခွက်တွေကိုကြောက်တဲ့အခါမှာဆိုရင်ပင်လယ်တွေတမုတ်တရားတွေကိုဖြစ်လာစေတယ်။အဲ့ဒီတုန်းကပင်လယ်ရေတွေကအပြာရောင်မဟုတ်ဘူးအမင်းရောင်တုံးလို့မရဘူးတောက်လို့မရဘူးအစိတ်ဖြစ်စေတဲ့မတ်တယ်တွေတန်တက်တွေနဲ့ပြည်နေရပါတော့အဲ့ဒါတွေကတဖြည်းဖြည်းနဲ့နစ်မြုပ်ပြီးတော့မြေကြီးထဲရောက်သွားတယ်ပြောရမယ်ဆိုရင်အနေထိုင်သွားတာပေါ့ကမ္ဘာပေါ်မှာရေတွေရှိလာတယ်ဆိုပေမဲ့ကမ္ဘာရဲ့အပူချိန်ကအယမ်းမြင့်လာတဲ့အတွက်ကြောင့်ပင်လယ်ရေအောက်ကျမ်းမြင့်တွေအရဆိုရင်အကွဲလာလိုက်ပြန်ပိတ်သွားလိုက်နဲ့တကားအဖွင့်ပိတ်လို့တလိုမျိုးဖြစ်နေတဲ့အတွက်ကြောင့်မို့လို့ပင်လယ်ရေအောက်မှာအနေထိုင်နေတဲ့ဒီမတ်တယ်တွေတန်တက်တွေကပေါ့နော်အနေထိုင်သွားတဲ့အစိတ်ဖြစ်စေတဲ့အရာတွေကကမ္ဘာရဲ့အတွင်းပိုင်းမြေကြီးထဲကိုနစ်မြုပ်သွားရနေပြီးတော့ပင်လယ်သမုတ်တရားတွေကအမင်းရောင်ကနေအပြာရောင်ဖြစ်လာတာပါအနေထိုင်ပြီးကမ္ဘာအတွင်းအောင်ရောက်သွားတဲ့တက်တွေကအပူချိန်ကြောင့်ထပ်ပြီး reaction ဖြစ်ပြီးတော့မီးတောင်လိုချော်ယူတွေဖြစ်လာတယ်။မိုးရွာတော့ကမက်တယ်တွေတက်တုတက်တွေပါလာခဲ့တယ်လေ။ဒီလိုမက်တယ်တွေကနေ reaction ဖြစ်ပြီးတော့ကဘာရဲ့အတွင်းပိုင်းကတန်ဖြစ်လာတယ်။ဒီလိုတန်ဖြစ်လာတယ်ပြီးတော့ကဘာကကိုယ့်ဘာသာလဲပတ်ရင်းနဲ့ magnetic field ဖြစ်လာပြီးတော့လေထုထဲမှာရှိရဲ့ O3 ဆိုတဲ့အိုဇုန်းကိုဆွဲယူထားနိုင်ခဲ့တယ်။တဘာဝအရာပေါ့တဲ့အရာတွေကအပေါ်ကိုတက်လာပြီးတော့လေးတဲ့အရာတွေကအောက်ကိုနှိမ့်မြုပ်သွားတာပေါ့နော် DO3 ကပေါ့တဲ့အတွက်ကြောင့်မို့လို့အပေါ်ကိုတက်လာပြီးတော့လူတွေပြောပြောနေတဲ့အိုဆုံးလွှာဆိုတာဖြစ်လာပြီးနေရနေကဘာကိုဓာတ်ရိုက်ကြောက်ရောက်မဲ့ခရမ်းလုံရောက်ကြုံကောက်ွယ်ပေးပါတယ်ဒီတော့နေရောင်ကြီးကလည်းကဘာကိုဓာတ်ရိုက်မထီတော့ကဘာရဲ့အပူချိန်ကိုလည်းရောကြလာစေနဲ့ကဘာကိုအဆိုင်အခဲတစ်ခုပြုတ်ကြလာခဲ့မယ်ဆိုရင်တော့မှဒီအဆိုင်အခဲကိုလေးထုကနေစားပြေးလိုက်တဲ့အတွက်သူ့ရဲ့အပူချိန်နဲ့အဆိုင်အခဲအရွယ်အစားကိုရှော့ချပေးစေနိုင်တယ်ဒါရီအားလုံးကိုချုံကြည့်လိုက်ရင်တော့တော်တော်လေးအံ့ဩမှုကောင်းတယ်အရာအလုံးကတက်ရှိရေးဖြစ်ပေါ်လာစေဖို့အတွက်အတမင်အစီအစဉ်တကြဖန်တီးထားတယ်လို့ပဲဒီလိုဖြစ်စဉ်နဲ့အစားဆုံးအားလုံးကတက်ရှိရေးဖြစ်လာဖို့အတွက်ပေါ့နော်ကဘာကြီးအကြောင်းပြောပြီဆိုရင်တော့လကမပါလို့မရဘူးအရေးကြီးတယ်ကဘာကအနေငယ်စောင်းနေတယ်လို့ပြောကြတယ်ဟုတ်ပါတယ်ကဘာကဖြစ်ကစားတော့ကဂျူရူတစ်ခုကတိုက်လိုက်လို့စောင်းသွားတာပါလရဲ့ဇွဲငင်အားကြီးကြောင့်ပဲကဘာမှာရေလိုင်းတွေဖြစ်လာပြီးတော့ရေထဲကပစ္စည်းတွေကရွှေ့ပြီးကုန်းပေါ်ရောက်လာတယ်တက်ရှိရေရှိလာဖို့နေထိုင်နိုင်မှုအတွက်ကတော့ organic ဆိုတဲ့အရာလိုအပ်လာတယ် material ကမြေကြီးထဲရောက်သွားလိုက်အပူချိန်ကြောင့်မီးတောင်လိုပောက်ကွဲပြီးကုန်းပေါ်ရောက်လာလိုက်အငွေ့ပြန်ပြီးတော့လေထုထဲရောက်သွားလိုက်ဒီဖြစ်စဉ်တွေကအမြဲ recycle ပြန်ပြန်ဖြစ်နေရနေပြီးတော့ကမ္ဘာမှာ organic ဓာတ်တွေထွက်ရှိလာခဲ့တယ်ဒီ organic ဓာတ်တွေက hydrogen carbon nitrogen ကကမ္ဘာပေါ်မှာစတင်ပြီးတော့ရှိလာခဲ့တယ်ကမ္ဘာကအပူသွားလိုက်အေးသွားလိုက်လျှက်စည်းတွေဖြစ်ပေါ်လာလိုက်ဒီလိုပတ်လည်ဖြစ်ရနေပြီးတော့ဒီဓာတ်တွေထွက်လာတာပေါ့နော်ဒီလိုဖြစ်စဉ်တွေအဆက်မပြတ်ဖြစ်ခြင်းက inorganic တွေကနေ organic တွေဖြစ်လာစေနိုင်တယ်လို့1953ခုနှစ်လောက်တုန်းက
ชิคาโกติดเป็นมิจฉาชีพในอพยพเดิมมาแล้วในยูริกาทับจะสันนักเก็ตสันนักมุริยานิชาพูดถึงสิ่งเหล่านี้ทว่าสิ่งเหล่านี้ก็มีเกิดขึ้นว่าแต่ชีวิตพิลาสิบุสัตย์เงี้ยไปแต่ชีวิตสัพเพลาเรชินงวารอแต่ชีวิตปงแตงอาอัลลอฮ์ลีตะคูยิบุบังลีลูเวชิบาตีเองตัวมาเชลเลมเยสีบาคูอิงกาเซบายมามิชิเดวูช่วยเลมิยูอูตันนี่อะไรมาเวชินีราบังดีแต่ชีวิตกูอาแอนนี่ลูกขอไปเลยซีโร่นายันนี่ตันนายจ้าลุงเกอเนี่ยปังติงลีดังลูกาแต่ชีวิตพิลาบุสัตย์เงี้ยRNA music တက်ရှိတွေကမျိုးရင်းပွားတယ်ပြီးတော့ RNA music တွေကမျိုးစိတ်မမှန်ဘူးလူကမွေးပေမဲ့တခြားတဲ့ဝါတမျိုးမျိုးထွက်ရှိလာတာမျိုးတရက်ပင်ကတရက်သီးပဲတည်တာမျိုးမဟုတ်ဘဲနဲ့တခြားအသီးတွေပါတည်တာမျိုးပေါ့နော်ဒီလိုမျိုးမျိုးစိတ်မမှန်တာတွေဖြစ်တဲ့ RNA မှာပေါ့နော် RNA ကမျိုးစိတ်မမှန်တော့တက်ရှိတွေကပြောင်းလဲဖို့ဖြစ်လာခဲ့တယ် RNA music နှစ်ခုပေါင်းလိုက်ရင်အခုခေတ်မှာပြောပြောနေရဲ DNA ဆိုတာမျိုးကဖြစ်လာပါတယ်အခုနောက်ပိုင်းတက်ရှိတွေကတော့ DNA music ပါDNA ကတော့2နာရီမှစတင်ပြီးပေါ်ပေါက်လာတာပါ3နာရီလွန်ခဲ့တဲ့နှစ်ပေါင်း33,000ခုနှစ်ကိုရောက်လာတော့ကမ္ဘာမှာအရင်ထူးခြားတဲ့ဖြစ်စဉ်တစ်ခုဖြစ်လာခဲ့တယ်။အဲ့ဒါကတော့နေရောင်ခြည်ကနေဖိုတိုဆင်သစစ်လုပ်နိုင်တဲ့သက်ရှိတစ်ခုစတင်ဖြစ်ထွန်းလာတာပါပဲ။ပြောမယ်ဆိုရင်တော့အပင်လို့ပြောရမှာပေါ့နော်။သက်ရှိတွေကရေအောက်မှာပဲဖြစ်နေတည်ရနော်။အဲ့တော့ရေမော်တွေလိုမျိုးအပင်တွေမျိုးပေါ့။ဒီရေမော်လိုအပင်တွေကနေရောင်ခြည်ကနေဖိုတိုဆင်သစစ်လုပ်ပြီးတော့အောက်ဆီဂျင်ထုတ်ပေးတယ်။အဲ့တော့ကမ္ဘာမှာအောက်ဆီဂျင်စပြီးတော့ရှိလာတယ်။ဒီသက်ရှိကိုဆိုင်ယာနိုဘက်တီးရီးယားလို့ခေါ်ပါတယ်။စိမ့်ကြိမ်ရင်းကြီးပေါ့။ကမ္ဘာမှာပထမဦးဆုံးအောက်ဆီဂျင်ထုတ်ပေးတာကဒီဆိုင်ယာနိုဘက်တီးရီးယားကထုတ်ပေးတာပါ။အဲ့ဒီအချိန်တုန်းကကမ္ဘာမှာရှိနေတဲ့သက်ရှိတွေကအောက်ဆီဂျင်မကြိုက်ဘူး။အောက်ဆီဂျင်ကသူတို့အတွက်အဆိပ်တောင်ဖြစ်စေရတယ်။ဒီတော့အောက်ဆီဂျင်ထုတ်လုပ်မှုတုန်းကတဖြည်းဖြည်းနဲ့မြင့်တက်လာတော့အောက်ဆီဂျင်မကြိုက်တဲ့သက်ရှိတွေအကုန်လုံးကတေးကုန်တယ်။အောက်ဆီဂျင်နဲ့ရှင်သန်တဲ့သက်ရှိတွေကတော့ဖိမျိုးမှုပိုပြီးကြီးထွားလာတယ်။စွမ်းဆောင်ရည်တွေပိုမြင့်လာတယ်။9နိုင်ရီလွန်ခဲ့တဲ့နှစ်ပေါင်း33,000ကိုရောက်တော့ကဘာကြီးရရုတ်ကျက်အေးခဲသွားခဲ့တယ်။ရေခဲတုံးဖြစ်သွားတာပေါ့နော်။ဘောက်လေးဆိုတော့စစ်ကြောလာထဲမှာရှိရဲ၎င်းငွေတန်းဂလက်စီကတခြားဂလက်စီတစ်ခုနဲ့တိုက်မိပြီးတော့ဂမ်မာရေးတွေအများကြီးထွက်ပေါ်လာတယ်။ပြီးတော့ကဘာကိုတိုက်ရိုက်ထိသွားခဲ့တယ်။ဒီတော့တိမ်တွေထူထပ်လာပြီးနေအောင်ကြီးကိုတိချာမရတော့ကဘာကအေးခဲသွားတာဖြစ်ပါတယ်။ကဘာမျက်နှာပြင်ပေါ်မှာရှိတဲ့တက်ရှိတွေကအကုန်တေသွားပြီးတော့ဟိုးရီအောက်အတွင်းပိုင်းထဲမှာနေတဲ့တက်ရှိတွေပဲပြန်ရှိခဲ့တယ်။ဒီတော့ဒီလိုအဖြစ်ပြက်မျိုးကိုခံနိုင်ရှိဖို့အတွက်ဖိုတိုဆင်သစ်စ်လုပ်နိုင်တဲ့တက်ရှိတွေကသူတို့ဆက်လက်အသက်ရှင်တန်နိုင်မှုအတွက်ရေအောက်ထဲမှာရှိတဲ့တက်ရှိတွေနဲ့ပေါင်းစပ်ဖို့အတွက်စူးစမ်းလာကြတယ်။သူတို့တက်ရှိမျိုးစိတ်နှမျိုးပေါင်းစပ်လိုက်တဲ့အခါမှာတော့နေအောင်ရှိတဲ့ရှင်တန်နိုင်တဲ့နေအောင်မရှိတဲ့ရှင်တန်နိုင်နိုင်ထားတယ်။ဒီပေါင်းစပ်တဲ့သဘောကဘာနဲ့တူလဲဆိုတော့ရေကူးတက်တဲ့အကောင်ကိုစိုင်ရေကူးတက်မယ်ပြန်တက်တဲ့အကောင်ကိုစိုင်ပြန်တက်မယ်အဲ့လိုပုံစံမျိုးသဘောနဲ့ပေါင်းစပ်လိုက်တာပါရေအောက်မှာရှင်တန်ရှင်ရင်ရေအောက်မှာရှင်တန်နိုင်တဲ့တက်ရှိနဲ့ပေါင်းစပ်ရတာပေါ့ဒီလိုနဲ့တက်ရှိတွေက function တွေပို့ပြီးတော့ဆောင်လာတယ်။အရင်တော့တက်ရှိတွေကဆိုရင်စင်မဲ့ဖြစ်ဖြစ်နဲ့ရိုးရှင်းတဲ့အတွက်ကြောင့်မလို့ပေါင်းစပ်ရတာလွယ်ကူတယ်။ဒါပေမဲ့အခုတော့မရတော့ဘူးနော်။ရေကူးတက်ချင်တယ်ပြန်တက်ချင်တယ်ဆိုပြီးတော့ငါးတွေငှက်တွေစားပြီးတော့စမ်းကြည့်မနေနဲ့အောင်အခုကဇီဝကံဝဖြစ်စဉ်တွေကအတိတ်တကျဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးပေါင်းဆက်ပြီးတော့လုံးလို့မရတော့ဘူး။ခုနကပြောတဲ့ပေါင်းဆက်လိုက်တဲ့တက်ရှိတွေကပို့ပြီးတော့ကြီးထွားမှုနှုန်းပို့ပြီးမြင့်လာပါတယ်။ခုနကနိုင်နှစ်ပေါင်း38,000လောက်အချိန်ကိုရောက်လာတော့ကဘာရဲ့အထက်ရအပူတွေကနေရာအနှံ့မှာမီးတောင်လိုပောက်ကွဲထွက်လာတယ်။ဒီတော့လေထုတွေကိုကာဗွန်ဒိုင်အောက်ဆိုက်တွေထွက်လာခဲ့တယ်။လေထုထဲမှာကာဗွန်တွေကများလာတော့ရေခဲတွေကအကုန်ရေပြော်သွားတယ်။ပေါက်ထွက်လာတာကနေပြီးတော့ကုန်းမြေတွေကဖြစ်လာတယ်။ဒီအချိန်တွေကနေစပြီးတော့ကုန်းတွေညီကြီးတွေစပြီးဖြစ်ပေါ်လာတာပါ။ဆယ်နှစ်ကြီးလွန်ခဲ့တဲ့နှစ်ပေါင်း3,000ရောက်လာတော့နိုင်ငံငွေတန်ဂလက်စီနဲ့တခြားဂလက်စီထပ်တိုက်မိပြန်တယ်။ပထမတော့လိုပဲကဘာထပ်ပြီးတော့ရေခဲတွေဖြစ်သွားတယ်။ပထမတစ်ခေါက်ကဂမ်မာရီယာကဘာကိုတောက်လျှောက်ထိနေရဖြစ်တဲ့အတွက်ကြောင့်ကဘာကအချိန်အကြာရေငယ်တုံးဖြစ်သွားတယ်။ဒါပေမဲ့ဒီတစ်ခေါက်မှကြတော့မတူတော့ဘူး။ဂမ်မာရီကမိန်လိုက်ပျောက်လိုက်မိန်လိုက်လင်းလာလိုက်ဖြစ်ပြီးတော့ကဘာကိုထိရတဲ့အတွက်ကြောင့်ကဘာကပူနွေးလာလိုက်အေးခဲသွားလိုက်အဲ့လိုမျိုးဖြစ်ခဲ့တာပေါ့နော်။တက်ရှိရလည်းသူ့ဘာသာရှင်တန်တုံးကစင်ပယ်ဖြစ်ဖြစ်နဲ့ရှင်တန်ခဲ့တယ်ဆိုပေမဲ့ကဘာမှာအန်ရတစ်ခုခုကြုံတွေ့လာတိုင်းသူတို့ကတက်ရှင်နေထိုင်ဖို့အတွက် upgrade တွေလုပ်လာကြတယ်ပို့ပြီးတော့ရှင်တန်နိုင်မှုအတွက်စူးစမ်းလာကြတယ်ဒီလိုနဲ့သူတို့တွေက function တွေပို့ပြီးတော့စုံပြီးရင်စုံလာခဲ့တယ်လုံနိုင်ကျွမ်းတွေကလည်းပို့ပြီးမြင့်တက်လာတယ်
เซนายานิซาบีเซมเนตรีมาเวตัชิเรียตีวาไลจะมีปะพวาลาไลพิลาโรยูนิเซลูลากันนี่มาดิเซลูลาพิมีจัลลากิเดปีโรยีบินเนอปอนาลีริมาตุยาตะตะยีมิวลีพิลาเซนายินเซมินเนลงเงินเนบองติง5,600-6,000 ลาวยาวโดกะบากะทับปีเอเกตัวเมเนดีตะคาอภิเพียมาโรอตุยมียงตัชิตะมิวซาพิลาเอดากะโรทรายโลไบส์ลูคอเรกปินเลเกมอโนဒီတက်ရှိတွေကပထမအောင်ဆုံးလှုပ်ရှားမှုလုပ်နိုင်တဲ့တက်ရှိတွေပါအခုတော့မျိုးသုံးကုန်ပါပြီ30မိနစ်ကနေ32မိနစ်ရောက်လာတော့ဒီ2မိနစ်အတွင်းမှာရင် Trilobites တက်ရှိတွေကတစ်ချိန်တည်းမှာအများကြီးပေါက်သွားလာတယ် Cambrian Explosion ဖြစ်ပြီးတော့အကောင်ကြီးတွေမျိုးစေ့တွေမတူညီပဲထွက်လာခဲ့တယ်ဒါပေမဲ့အခုချိန်ဒီကဘာကြီးမှာကရေထဲမှာပဲတက်ရှိတွေရှိနေသေးရနော်ကုန်းပေါ်မှာအခုဒီတက်ရှိတွေလုံးဝမရောက်နိုင်သေးပါဘူးတမျိုးပြောရမယ်ဆိုရင်ကျမတို့ရဲ့ဘဝိပ္ပယနေရာငားတွေပေါ့နော်လူတွေကငားကနေစပြီးတော့ဖြစ်လာတယ်လို့လည်းပြောလို့ရတယ်ဒီတော့လူတွေကလူမဟုတ်ငားပေါ့ကုန်းမော်ကတက်ရှိတက်တဝါတွေအားလုံးကပင်နဲ့တက်ရှိတွေကနေစတာပေါ့နော်ကုန်းမော်ကနေတက်ရှိတွေစပြီးဖြစ်ပေါ်လာစီရဲ့ပထမအုပ်ဆုံးပင်နဲ့မျိုးစေ့ကတော့ bony fish လို့ခေါ်တဲ့ကြောရွတ်အမှန်ငားပဲဖြစ်ပါတယ်သူကလည်းကုန်းမော်တက်လို့ရတယ်ငားကနေကုန်းမော်ကတက်ရှိတွေစဖြစ်လာတာဆိုတော့ဒီကဘာကြီးမှာအကောင်လုံးကငားပါပဲ7:50 မိနစ်ရောက်လာတော့ကဘာမှာပထမဆုံး mass extinction အဆုလိုက်ပြောင်းလိုက်မျိုးသုံးတာမျိုးကြီးဖြစ်လာခဲ့အဲ့ဒီအဖြစ်အပျက်မှာတက်ရှိတွေအများကြီးတည်ဆုံးသွားခဲ့ဒီလိုအဆုလိုက်ပြောင်းလိုက်တည်ဆုံးခြင်းဖြစ်ပြီးတော့ကဘာကနောက်တစ်ခေါက်ထပ်ပြီးအေးခဲသွားပြန်ရောဒီဒီခေါက်မှာကျတော့တက်ရှိတွေကကဘာပေါ်မှာအရန်များနေပြီဆိုတော့တဝက်လောက်ကတည်သွားပြန်တယ်7:00လွန်ခဲ့တဲ့နှစ်ပေါင်း3,500လောက်မှာကဘာကနောက်တစ်ခေါက်ထပ်အေးခဲသွားပြန်တယ်ဒီတစ်ခါမှာတော့ဒုတိယကြိမ် mass extinction ဖြစ်ပြန်တယ်။ခုနကလိုမျိုးအစုလိုက်ပြုံလိုက်တည်ဆုံခြင်းထပ်ဖြစ်တာပေါ့နော်။ကဘာပေါ်မှာရှိရဲ့တက်ရှိ90ရာခိုင်နှုန်းလောက်နီးပါးတည်ဆုံသွားခဲ့တယ်။တော်တော်လေးကိုမျိုးတုံးသွားတာပါ။ဒီလိုမျိုးပြင်းထန်တဲ့အန်ဒီရဲ့အခက်အခဲတွေကြုံလာရတော့ရှိနေတဲ့တက်ရှိတွေအကုန်လုံးကရှင်သန်နိုင်မှုအတွက်အစွမ်းကုန်ကြိုးစားလာကြတယ်။အိုက်ကနေစပြီးတော့ငားတွေမှာအဆုတ်ရှိလာတယ်။ကုန်းနီရည်တတော်ဝါရီလိုမျိုးကုန်းပေါ်မှာလည်းအသက်ရှင်နိုင်တယ်၊ရည်ထဲမှာလည်းအသက်ရှင်နိုင်တယ်ဥပမာဖားလိုမျိုးပေါ့။ဒါပေမဲ့ကုန်းမော်မကြီးပဲအကြိုက်နေလို့မရဘူးသူအသက်ရှင်နေထိုင်ဖို့အတွက်ရေထဲမှာလည်းနေပေးဖို့လိုပါတယ်ဒီသက်ရှိတွေကိုကြတော့ each tire sticker လို့ခေါ်ပါတယ်7:00ကနေ5မိနစ်အကြာနှစ်ပေါင်း3,300ကြာပြီးတော့သက်ရှိတွေကရေထဲမှာနေစရာမလိုတော့တဲ့ evolution တစ်ခုစတင်ပြီးပြောင်းလဲလာတယ်7:05မိနစ်လွန်ခဲ့တဲ့နှစ်ပေါင်း3,200မှာကုန်းမော်မှာနေလို့ရတဲ့သက်ရှိမျိုးစိတ်တွေဖြစ်လာတယ်သူတို့ကိုတော့ hylonomous လို့ခေါ်တယ်သူကပုတ်တင်လို့နေတော့ပုံစံတူတယ်ဒီ Hylonomous Music အရွယ်စားက9လမ်းမလောက်ရှိတယ်သူတို့ရဲ့ fossil ရုပ်ကြွင်းကိုတော့ကနေဒါမှာရှာတွေ့ခဲ့ပါတယ်7:15မိနစ်ရောက်လာတော့ပြောရမယ်ဆိုရင်ခုနကတက်ရှိတွေဖြစ်လာပြီးနောက်ထပ်နှစ်ပေါင်း360ကြာလာတော့တတိယကြိမ် Mass Extinction အစုလိုက်အပြုလိုက်မျိုးသုံးချင်းထပ်ပြီးဖြစ်ပြန်တယ်ဒီတစ်ခါဖြစ်တဲ့ Mass Extinction ကပိုပြီးကြီးမာတယ်ရေထဲကတက်ရှိ95ရာခိုင်နှုန်းလောက်ကတည်သွားတယ်ကုန်းမော်ကတက်ရှိကြတော့80ရာခိုင်နှုန်းလောက်ထိတည်သွားခဲ့တယ်ဒီမှာလေတော်တော်လေးကိုတက်ရှိမျိုးသုံးသွားခဲ့တယ်ကဘာပေါ်မှာတက်ရှိမရှိတဲ့လောက်ကိုမျိုးသုံးသွားတာပါ7:20ကိုရောက်လာတော့ဒိုင်နိုဆောတွေစဖြစ်လာပြီးလူတွေဖြစ်လာဖို့တိတ်မလို့တော့เนาะဒိုင်နိုဆောခေတ်ကိုရောက်လာပြီဆိုတော့လေဆိုတော့ဒီရဲ့အတိုင်းပဲပြောရရင်ခုနပြောတဲ့ပုတ်တင်မျိုးလိုအကောင်ပုံစံပေါ်မှာသူကတော့အကောင်ကြီးကြီးပေါ့ခြေလေးချောင်းရှိတာကမှခြေနှစ်ချောင်းထဲနဲ့ရက်လို့ရတယ်ဒီဒိုင်နိုဆောရဲ့ပထမဆုံးမျိုးကျင်းကတော့အာဂျင်တီးနားမှာရှာဖွေတွေ့ရှိခဲ့ဒိုင်နိုဆောတွေဖြစ်လာတာနဲ့အများသူနဲ့အတူပထမဆုံးနုတိုက်တဲ့တော်ကလည်းဖြစ်လာတယ်သူကတော့ Hadrocodian လို့ခေါ်တဲ့ကြွက်လိုမျိုးအကောင်လေးတွေပါ1985တုန်းကယူနယ်မှာသူ့ရဲ့ရုပ်ကြွင်းကိုရှာဖွေတွေ့ရှိခဲ့ပါတယ်။ဒီတော့ငါတို့ရဲ့ပိုးပေးတွေကငါဆိုလဲဟုတ်တယ်၊ကြွက်ဆိုလဲဟုတ်တယ်။ခုနငါကြွက်လဲအခုကြက်ပြောလိုက်နေဆိုတော့အဆင်ပြေနေကိုယ့်ကိုဘာကောင်းမှန်းတော့မသိတော့။ဒီပထမဆုံးပေါ်လာတဲ့ Hadrocodian လို့ခေါ်တဲ့ကြွက်လိုမျိုးအကောင်လေးတွေကအကောင်ကတိတိလေးတွေလက်မဝက်လောက်ပဲရှိပါတယ်။ဒါရီဖြစ်ပြီး7:30မိနစ်ရောက်လာတော့ဒိုင်နိုဆောတွေရှိပြီးနှစ်ပေါင်း3,300ကျားတဲ့အခါမှာစတုတ္ထကြိမ် Mass Extinction အစုလိုက်ပြုံလိုက်မျိုးသုံးချင်းထပ်ဖြစ်ပါတယ်။အခုနဲ့တွက်ကြည့်မယ်ဆိုရင်တော့လွန်ခဲ့တဲ့နှစ်ပေါင်း3,200လောက်ကပေါ့ဒီတစ်ခေါက်ကျတော့ဒူးဆန်ဆန်ဒိုင်နိုဆောရီယာမသေးဘဲနဲ့တခြားမျိုးစိတ်သက်ရှိတွေကသေကုန်ကြတယ်
ตูเนี่ยชิมใจไหนเนี่ยเอ็งอาจจะใจแบบกังจีเรียไม่ชิวไดโนเสาร์ใจจะลาบ่แต่จำหูเลยไดโนเสาร์คิดสูบอยู่ทำไมจังวะตุกี้ตุยาซุนเนี่ยตัดสินลาบ่ตัวนายงาเจมีเนี่ยลุงแกเองเนี่ยปองติงชาวยังงาเจดงว่าพิสมาเจมัสเอสติชันทับพี่เบียนเลยดีเซมารอกระบายไดเมนชั่นตั้งแต่กิโลเมตรโอ้สิจาวลาเดก้าสายเงี้ยโอกาเคบอเนาะกระบายลาทีวีจ่าลาเลยเม็กซิโกนายเงี้ยชื่อเนี่ยบอเนาะไอเนี่ยมาปากเวบีโดมีเจ้าเคมูริวาชาลาเลยดีที่เขามารอไดโนเสาร์เลยตีไว้เดี๋ยวไดโนเสาร์ยากระบายจิ๋วเนี่ยปองติงจะทำจะร้องแม่มูนายเงี้ยเนาะในงาจะกูมีเนื้อเส้นสักแก่มาคุณอาก็พี่เบียพี่บีน่าจะเนี่ยปองติงอะไรจะไปรอไพรเมสูเรนูใจตระวามิวสิกไปเพียบเลยเนี่ยมีอะไรเนี่ยมีหน่วยรู้ตระวารีเพียบเลยตัวบีรอออสตราลูบีตะแก่สูเรนลูดายเนี่ยตุนิซงมิวสิกเพียบเลยอ่ะมวยชิชิเนี่ยมีหน้าเนี่ยดูรีบสัตว์นายงาจะกูมีเนื้องาจะเชื่อสักแก่มาลูดายเนี่ยเชื่อดูแลลุงเอ๋เนี่ยปองตะติงอาตองเหล่ากันเนี่ยมีเนี่ยมิวสิกสองสองเชียวลูดายบ่ตัวว่ากูมองมาขบานเนี่ยเนี่ยไปตัวอะไรเพราะฉะนั้นสุราแอฟริกาบางคนทราบว่ากบ่าทุกคนเนี่ยนั่นเลยเป็นตัวละเกย์ที่รู้กบ่านั่นจะไปยาวพูดตัวกูเนี่ยปังตัดเองเอาใจเลยไอ้คิดดูงาชีจีเมย์ตัวใหญ่ละสุราที่เราเนี่ยการรู้จักว่ามั่วอ่ะกูอันนี้ด้วยจีเมย์ส่วนใหญ่ลุงเกย์เนี่ยปังตัดเองเรามากบ่านั่นมาลุยไอพี่นั่นชินีบีบ้านอ่ะแอฟริกาบางคนทราบว่าเราส่งตัวเกย์เนี่ยการรู้สหรัฐอเมริกาชี้เนี่ยบ้าสหรัฐอเมริกาของเจ้าดอกกบ่าจะไปปีตัววิพีเตอร์ด้วยเจ้าเนี่ยอะไรมาลูกตาลีปีนั่นล่ะเลยตัวเดียวเล็บตัวเลยสุดละก็ดีใจตัวเราไม่พอซาตานในทางไหนบุตรกูเนี่ยช่วยเพียงใจงานนี้กบ่าแนมจะนั่นตัวเราบ่ไอ้การนี้ซาบิโอจังยารีเนี่ยแต่โมเห็นจังปิโลพูดว่าซาติลาเก้สัตว์นายงาจะกูมีเนี่ยงาจะกูสักแก่เนี่ยงาจะเสียดสีสักแก่ยาวดอกลูกอีด้วยกันยาปีนี้ล่ะเลยทีนี้เนี่ยแต่ชินีทางเนี่ยแต่โมเห็นจังปิโลพูดแล้วซาบิชาพูดยังนี่มิวรีพี่ล่ะเลยคงเดมูรีเลือกแล้วจ้าเลยแต่ช่วงเลี้ยวจ้าเลยเดมูรีเนี่ยดูรีจ้าเราเลยแล้วมูรีเลือกเบียร์คงมีสีเลี้ยงสีว่าเลือกจ้าเลยทีนี้คงเดมูอ่ะลูกเดียวเนี่ยเดียวเอาไว้จีนีทางเมื่อส่วนเนี่ยเส้นแบบยูเลยไอ้รอมิวกูตีสาวเบียร์สู้เพื่อนในนี้จ้าเราลุงเอ๋เนี่ยปองเช่าทางไงอาการในซาบิโอมิวรีตีสีลากันอีรักก้ากับพ่อมาปัตมาอุจงมิวเพื่อนไงมิวรีชิลาโรงวิจิรีอุปติรีสันนิตรีอัตินดาริชิโบยูนิตรีชิโบตรัตรูมิวมิวโจซาลาจายฟาดาสการ์เลติเทนสันเดลาจายนอกจากว่าลุงเอ๋เนี่ยปองต้องอย่างเราก็เจมส์วอตก็สับปิสิวิติจงลาบิโอลูซาโตอลูโลคายเนยทารีเดมอริชิลาทางกว่าลิเซ่เราจะรอคอมพิวเตอร์รีพอร์ตเลยไอ้ยานี่นักเทคนิคต้องใส่จารอลูเรก้าอากาศคือยูทรัพย์ลาบออกมาลูด้าเชียร์ซาชิเกะนั่นน่ะดีสิล่ะดิโลซูรอกบ่าจีอ่ะจริงๆเลยโหลဖြစ်လာတာဗောกบ่าซะပြီးတော့မွေးဖွားလာတာကနေတွက်ကြည့်မယ်ဆိုရင်အခုဆိုရင်12နှစ်တီတီကုန်ဆုံးသွားပြီဗောနော်กบ่าရဲ့တက်တန်းကနောက်ထပ်12နှစ်တက်တန်းတဝက်ပဲကျန်ရှိတော့တယ်ဒါပေမဲ့လူသားတွေရဲ့တက်တန်းဖြစ်ပေါ်လာတာက10စက္ကန့်လောက်တော့မရှိဘူးလူဘွားကတော်တော်လေးပါစက်ကြဝလာနဲ့กบ่าရဲ့တက်တန်းနဲ့ရှင်းကြည့်မယ်ဆိုရင်လူဘွားကတကယ့်ကိုတော်တော်လေးတူတောင်းလာတယ်ဒီတော့လူဘွားတော်တော်လေးမှာဗာအခက်ခဲပဲရှိရှိအရင် serious ဖြစ်ပြီးတော့စိတ်ပူပန်နေကြမလို့စိတ်ပြအားငယ်နေကြမလို့ငါတို့အသက်ရှင်နေတာက10စက္ကန့်လောက်အတိုင်းတာလေးပဲရှင်သန်နိုင်တာဒီတော့တူတောင်းလာတဲ့လူပေါ်မှာပင်ပန်းဆင်းရဲတဲ့ဟာတွေနဲ့စိတ်ဒုက္ခရောက်မနေပါနဲ့ပျော်ပျော်ရွှင်ပဲဖြစ်တတ်လိုက်တာပြောရမယ်ဆိုရင်အခုရှိနေတဲ့လူသားတွေတတဝါတွေအားလုံးကကဘာရဲ့တတန်းတဝက်မှာတည်ရှိနေတာပေါ့နော်ဒီတော့ကဘာရဲ့တတန်းမကုန်ခင်လူသားတွေကရှင်သန်နေထိုင်နိုင်ဖို့အတွက်နေရာအတူရှာပေးဖို့လိုအပ်လာပြီဘာလို့ဆိုတော့ကဘာရဲ့နောက်ထပ်12နှစ်ရဲ့အကြာမှာဆိုရင်တည်ဆုံးပြောက်ွယ်တော့မှာလေနောက်ဆက်နီးပညာနဲ့ရတော့ကဘာမဟုတ်တဲ့တခြားနေရာမှာအခုလို physical ခန္ဓာကိုယ်ကြီးနဲ့နေနိုင်ဖို့အတွက်မဖြစ်နိုင်ဘူး Albert Einstein ပြောသလိုပဲငါတို့ခန္ဓာကိုယ်လုံနိုင်စွမ်းအလင်းထက်ဘလုံးမမြင်နိုင်မှာမဟုတ်ဘူး။ဘာလို့လဲဆိုတာကိုအသေးစိတ်ကြည့်ရင်တော့နောက်ဗီဒီယိုမှာထပ်ပြီးတင်ပေးမယ်နော်။ဆေးရုပ်တွေလို body တွေနဲ့ပဲနေလို့ရနိုင်မယ်။
ซยุดีโอแม่ญานีเนี่ย AI เทพี่รอส่วนเนาะหนีโลยาละเตะนาวแท้แจชิเนี่ยตะตันตะวะ12นายมาลูรีจ้องเป็ดซี้สินัยเนี่ยยาวเพยพี่รอกบ่าจี้ชีวะกามาผิ่เป็ดมูจ้องเมกบ่าย่ะบะโลเป็ดซีละมะเลย13นายโกยောက်ลาบีส่วนเนี่ยอเปญรียะเตราเมบาลุส่วนเนี่ยกบ่ามา CO2 คาร์บอนไดออกไซด์ดูมีชีโดอเปญนี่มีชีโดยิงอัจฉะซาตัตตวะเนี่ยมีชีနိုင်เนาะအရစားတတ္တဝါတွေမရှိရင်အသားစားတတ္တဝါတွေကလည်းစားကြမရှိတော့လို့တိတ်ကုန်ကြမှာဒါကြောင့်မို့လို့ဒီအချင်းကိုရောက်လာမယ်ဆိုရင်တော့ကဘာမှာတက်ရှိရေလုံးဝရှိတော့မှာမဟုတ်ပါဘူးကဘာမှာတက်ရှိရေလုံးဝမရှိနိုင်တော့ပါဘူး16နာရီ30မိနစ်နဲ့16နာရီကြာရောက်လာတဲ့အခါမှာဆိုရင်ကဘာရဲ့အတွင်းဆုံးအပိုင်းမှာရှိအပူမြင့်ဆုံးအဆိုင်ဂိတ်ကြီးကလည်းတဖြည်းဖြည်းနဲ့အေးခဲသွားမှာလောင်စာတွေကုန်ပြီးတဖြည်းဖြည်းနဲ့အေးခဲသွားမှာပေါ့နော်မဂနက်တစ်ဖီလည်းမရှိနိုင်တော့ဘူးဒီတော့အိုဇုန်းကိုလည်းဆွဲယူမထားနိုင်တော့နေက O3 ကို၄ဒုထဲမှာတဖြည်းဖြည်းပြန့်လွင့်သွားစေမယ်ဒီလိုဆိုရင်ကဘာကနေအောင်ခြေတိုက်ရိုက်ထိတွေ့တော့ပူနွေးလာပြီးတော့ရေတွေလည်းအငွေ့ပြန်ပြီးခန်းချောက်လာမယ်အငွေ့ပြန်လာတဲ့ရေတွေကလည်း၄ဒုထဲမှာလွင့်စင်ပြောက်ကွယ်သွားမယ်တက်ရှိတွေလည်းမရှိနိုင်တော့ဘူးဒီတော့ကျမတို့ရဲ့ကဘာကြီးမှာနောက်ထပ်နှစ်ပေါင်း 3,000 လောက်ဆိုရင်ကဘာမှာအစင်းရောင်တွေလည်းမရှိတော့ဘူးနောက်ထပ်နှစ်ပေါင်း 3,000 ခွဲလောက်ဆိုရင်အပြောင်တွေပါပြတ်ကွယ်သွားမှာပါဘာလို့လဲဆိုတော့တစ်ပင်တွေပင်လေတွေကအကုန်လုံးခန်းချောက်ပြီးပြက်စီးသွားပြီမို့လို့လေအဲ့အချိန်ရောက်ရင်ကဘာကမားစုံနဲ့ပုံစံတူညီသွားမှာပေါ့နော်မားစုံကဘာမှမရှိဘူးလေကဘာမှာလည်းဘာမှမရှိတော့ဘူးအဲ့လိုမျိုးအခွန်တက်တက်ဖြစ်သွားမှာပါနစနနာရီ30မိနစ်ရောက်ရင်နောက်ထပ်နှစ်ပေါင်း 3,400 မှာဆိုရင်တော့နဂါငွေ့တန်း Galaxy က Andromeda Galaxy နဲ့တောတိုင်းနေမယ်။ပြီးရင်တော့ဂျူဒုတော်တော်များများပောက်ကွဲလာပြီးတော့ Gamma Ray ခင်းလို့ညောင်ကြီးရဲ့ရိုက်ခတ်မှုကပိုပြီးပြင်းထန်လာမှာပါ။ဒါပေမဲ့အဲ့ဖြစ်ဖြစ်ကိုတွေ့ကြုံရမှာဆိုပြီးတော့စိုးရိမ်ကြတော့မလိုဘူးလေ။အဲ့မတိုင်ခင်ကတက်ရှိပြီးအကောင်းဆုံးမျိုးတုံးသွားပြီဆိုတော့အဲ့ချိန်ရောက်ရင်ကဘာကြီးရတဲ့တခြားဂျူဒုတွေနဲ့အတူတူပောက်ကွဲသွားနိုင်တယ်။ကံကောင်းလို့မပေါက်ကွဲပဲကြံခဲ့မယ်ဆိုရင်တော့မှသူ့ရဲ့24နာရီတက်တန်ပြည့်တဲ့အခါဆိုရင်နေရကဘာကိုစားသွားလိမ့်မယ်။ဘောင်းလေဆိုရင်နေမှာလဲသူ့ရဲ့တက်တန်ရှိရယ်။အခုကတော့သူ့ရဲ့အထဲမှာရှိရယ်ဆွဲအားတွေနဲ့အပူကိုစုထားနိုင်ပြီမဲ့ဒီချိန်ရောက်လာပြီဆိုရင်ပူပင်းနေတဲ့လောင်စာကလည်းကျော်သွားတဲ့အခါမှာနေရအကြီးကြီးဖြစ်လာပြီးတော့အပူပြက်ပြီးကဘာကိုလောင်ကျွမ်းသွားစေမှာပါ။ကဘာမှာတက်ရှိပြီဖြစ်ပေါ်လာတာကနေကြောင့်ပါ။ဒါကြောင့်မို့လို့နေရတည်ဆုံသွားခဲ့မယ်ဆိုရင်သူ့ကြောင့်အသက်ရှင်လာရတဲ့ကဘာကြီးကလည်းသူနဲ့အတူပြတ်ကွယ်သွားမှာပါ။ဒီဖြစ်ပျက်ကတော့ဘလို့မှရှောင်လွှဲလို့မရပါဘူး။အဲ့ချိန်ရောက်လာလို့ရှိရင်ကဘာကစစ်ကြဝလာမှာပြတ်ကွယ်သွားမှာပါ။ဒီတော့ကဘာတော်တက်တန်ဒရိုလေးပဲရှိရပါ။အဆင်မပြေရည်ကိုတွေးပို့ပြီးတော့စိတ်ညစ်ဖို့မလိုအပ်ပါဘူး။လူတွေမပြောနဲ့ကဘာနဲ့နေတော်မှာတည်ဆုံရမယ်တက်တန်ဆိုတာရှိပြီဒါပဲလေ။လောကနေရာမှာတရားတွေကိုကြံ့ကြံ့ခံနိုင်ပြီးတော့ချိနေတဲ့ဘဝမှာပျော်ရွှင်ရှင်နေနိုင်ဖို့ပဲလိုအပ်တာမဟုတ်လား။ကဘာရဲ့ဂျန်ရှိနေတဲ့12နိုင်တက်တန်းတဝက်ကတော့ကောင်းနိုင်တော့မှာမဟုတ်ပါဘူး။အစောဆုံး12နိုင်မှာတက်ရှိတွေကိုပေါက်ဖားလာစေပြီးတော့ energy အတစ်တစ်တွေအမြဲတမ်းထွက်ပေါ်လာတယ်။ဒါပေမဲ့ဂျန်ရှိနေတဲ့12နိုင်နောက်ပိုင်းမှာတော့ဘေးရည်နေမျိုးစုံဖြစ်လာပြီးတော့အစိုးဆုံးချိန်တွေကိုတွေ့ကြုံရမှာပါ။ဒီချိန်မှာကျမတို့လူသားတွေရဲ့အနာဂတ်ကဘယ်လိုဖြစ်လာနိုင်မလဲ။ဒီချိန်တွေကိုမရင်ဆိုင်ရခင်တော့ဒီကဘာမြေကြီးကနေထွက်ခွာသွားနိုင်မှာဖြစ်မှာပါ။အကဲကဲတွေကြုံလာတိုင်းခွန်အားတက်တင်နဲ့ရှေ့ဆက်ပြီးရှင်သန်နိုင်ဖို့အတွက်ကြိုးစားရမှာပါဒီနေ့ကတော့တိတ်ပြီးတတိမပြုတ်မိကြတဲ့ကဘာကြီးရဲ့တက်တန်းနဲ့ဖြစ်တီလာပုံလေးကိုပြပြပေးသွားတာပါဒီလိုဗီဒီယိုလေးတွေကိုကြိုက်နဲ့တက်တယ်ဆိုရင်တော့နောက်ထပ်တွေမှာစကြဝဠာရဲ့တက်တန်းအကြောင်းလေးဒီဗီဒီယိုလေးတွေကိုလည်းထပ်မံပြီးပြပြပေးတော့အောင်ပါကျေးဇူးတင်ပါတယ်ရှင်